ကိုစောရဲဝင်းမှာ1988တုန်းကကျွန်တော်ရန်ကုန်စစ်မှုတပ်ကတူဒုတိယနေ့ကျောင်းသားတဦးပါကျွန်တော်စုစုပေါင်း1003ကျင်းကြားခဲ့ပါတယ်အဲ့ဒီလိုထုံချခဲ့တာတွေဟာကျွန်တော်နိုင်ငံကြီးကိုကျွန်တော်ဘလောက်ချစ်တယ်ဆိုတာကိုပြသခွင့်ရတယ်လို့ပဲကျွန်တော်မှတ်ယူပါတယ်နိုင်ငံကြီးအချင်းသားတွေဟာနိုင်ငံတိဆောက်ရာမှာအဖိုးတန်တဲ့လူသားအရေးမြင့်တွေဖြစ်ပါတယ်ဒီနေ့ကမ္ဘာကြီးကလည်းပြောင်းလဲနေပါတယ်ဒီမိုကရေစီပြောင်းလဲမှုဟာလူသားအချင်းချင်းတမိုးထားလေးစားမှုရှိတဲ့လွတ်လပ်ပြီးညီမျှတဲ့ခွင့်ပြုထွက်တတ်တဲ့ပြောင်းလဲမှုဖြစ်စဉ်ကြီးပါကမ္ဘာပြောင်းလဲမှုကြီးမှာကမ္ဘာမိသားစုဝင်ဖြစ်တဲ့ကျွန်တော်တို့မြန်မာနိုင်ငံဟာလည်းတောက်ချန်နေခဲ့လို့မဖြစ်ပါဘူးအဲ့ဒီလိုဆွဲခေါ်ခံရမယ်ဆိုရင်ကျွန်တော်တို့ဟာတရွတ်တက်ပါသွားပါလိမ့်မယ်စစ်ပါလက်ပါပြောင်းလဲတဲ့နိုင်ငံတွေကငုံညံ့တိမ်မွေးစွာပြောင်းလဲနေတာတွေတွေ့ရပါတယ်မပြောင်းလဲခြင်းတဲ့နိုင်ငံတွေကတရွတ်တက်ပါသွားတာတွေလည်းအလုံးရဲ့ရှေ့မှာဖြစ်နေကြပါတယ်ကျွန်တော်တို့နိုင်ငံကမိဘပြည်သူတွေကိုတိုးတက်ပြောင်းလဲမှုဖြစ်စဉ်ကြီးရဲ့အတိအပွင့်တွေကိုခံစားကျင်လာပါပြီ97ညီငယ်ညီမငယ်လေးတွေကိုလည်းမြင့်ထင်မှုရှိတဲ့အာမခံချက်တွေပြည့်စုံတဲ့အနာဂတ်ကာလကိုပိုင်ဆိုင်စေချင်ပါပြီကျွန်တော်တို့ညီအစ်ကိုမောင်မမတွေအားလုံးဒီပြောင်းလဲမှုဖြစ်စဉ်ကြီးကိုနူးညံ့တိမ်မွေးသောပြောင်းလဲမှုဖြစ်စဉ်ကြီးဖြစ်အောင်ကြာရနေရကပါဝင်ကြပါပြီ1990ရွေးကောက်ပွဲဟာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲလို့ကျွန်တော်တို့အတိအမှတ်ပြုခဲ့ခံရပါတယ်အဲ့ဒီတုန်းကတာဝန်ယူခဲ့တဲ့ဗိုလ်ချုပ်မှူးကြီးဆုံးမကိုလည်းကလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ကြောင်းဝန်ခံပြောကြားခဲ့ပါတယ်အဲ့ဒီရွေးကောက်ပွဲရလတ်ဟာရွေးကောက်ပွဲဆိုတာတွေကပြည်သူပြည်သားတွေကအနေဒီကိုဘယ်လောက်ချစ်တယ်လဲဆိုတာပြသလိုက်တဲ့ပွဲလို့ကျွန်တော်တို့ယူပြီးပါတယ်။ဂျော်ဆန်းစုကြည်ကိုယ်တိုင်ကယခု2022ခုနှစ်ဂျာပြတ်ရွေးကောက်ပွဲဝင်ရခြင်းဟာသွတ်တော်ကားတစ်ချက်ခြေကံဥပဒေကိုပြုပြင်ဖို့ဆိုတာကိုအလေးအနက်ထောက်ခံပါတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်အနေနဲ့လာမယ့်2022ဂျာပြတ်ရွေးကောက်ပွဲမှာအနေဒီကိုမဲထည့်ကြဖို့အလေးအနက်တိုက်တွန်း